မစင်နေရမစင်မဟုတ်တဲ့လူတွေကိုကောင်းမွန်စွာဆက်ဆံဘာသာမတူလို့ရံမူရမယ်လို့အစ္စလမ်တရားတော်ကပြောကြမထားဘူးလေ။ဥမ္မတ်ခင်လက်ထက်မှာပဲတဲ့အဘူဥပိုက်သာဆိုတဲ့ပုဂ္ဂိုလ်ကပြောပြခဲ့တာ။မွတ်စလင်စစ်တပ်ကဂျော်ဒန်တောင်ကြားဒေသကိုရောက်လာတယ်။အဘူဥပိုက်သာစစ်ဘူသူကတဲတွေထိုးနေထိုးနေတဲ့အချိန်မှာပဲနော်ဘယ်နေရာမှာထိုးနေလဲဆိုလို့ရှိရင်ဖီးလ်ဆိုတဲ့ဒေသအဲ့ဒီဒေသမှာသူကစခန်းချဖို့ပြင်ဆင်နေတယ်အဲ့ဒီအချိန်မှာအဲ့ဒီဒေသသားခရိယံဘာသာဝင်တွေကရောက်လာအာရဗ်အုပ်ချုပ်သူတွေကိုစာတစောင်ပါတယ်အဲ့စာထဲမှာဗာရေးထားလဲဆိုတော့အိုမွတ်စလင်တို့တဲ့ကျွန်တော်တို့ခရိယံနေရာခမရတို့ရဲ့အုပ်ချုပ်ရေးကိုဗိုင်ဇိုင်တန်နေတဲ့ပို့ပြီးတော့သဘောကျပါတယ်သူတို့နဲ့ကျွန်တော်တို့နဲ့ယုံကြည်ချက်လည်းတူတယ်တဲ့ဟာလဲဘာသာချင်းလည်းတူတယ်ဒါပေမဲ့တဲ့ဆက်ဆံရေးရကြတော့တရားမျှမျှတတနဲ့ဆက်ဆံတာကြတော့ခမရတို့မွတ်စလင်တွေကကျွန်တော်တို့နဲ့ဘာသာတူခရိယန်တွေနဲ့ပို့ပြီးတော့ဆက်ဆံရေးကောင်းနေတယ်လူမျိုးရေးကောင်းနေတယ်ဒါကြောင့်ခမရတို့နဲ့ရဲ့အုတ်ချုပ်ရေးအောက်မှာပဲကျွန်တော်တို့နေကျင်နေတဲ့နော်တသခန်းလာချတာတော့မှကန့်ကွက်လားမကန့်ကွက်ဘူးဘယ်မြင်မှလဲဘာသာအယူမတူတဲ့သူတို့ရဲ့နေမြင်မှလားသခန်းချတာဘာဖြစ်လို့လဲအစ္စလာမ်ကပြတဲ့အဒယ်နဲ့အီဟဆန်တရားမျှတမှုနဲ့လူကိုအလှဆင်ရမယ်ကောင်းကျိုးဆောင်ရွက်ပေးရမယ်ဆိုတဲ့အချက်လက်တွေမှာကြတော့ဘာသာတူတူချင်းဖြစ်တဲ့ဘိုင်ဇန်တိုင်နေတဲ့မွတ်စလင်ကပို့ပြီးတော့ကောင်းနေတဲ့အတွက်ခမရတို့လူလူလာလာကျွတ်တူလက်ခံပါတယ်လို့စာရေးသားပြီးတော့ကြောင်းကြခဲ့တယ်ဒီလိုပဲဟီရာကလီယပ်ကစစ်တပ်ကြီးနော်ဒီလိုလာတဲ့အခါမှာလဲတိုင်းသူပြည်သားတွေကမွတ်စလင်တွေအုပ်ချုပ်နေရင်တော့တရားမျှတမှုနဲ့လူလူချင်းဓာတ်တူညီမျှမှုတွေကိုကျွန်တော်တို့အပြည့်အဝခံစားရမယ်။ဒါမှဒီစစ်တပ်ကြီးတော့ဒီဘုရင်မင်းနဲ့သူ့ရဲ့အပေါင်းပါတွေတော့လာတော့တော့ကျုပ်တို့မလူလာပါဘူးဆိုပြီးတော့သူတို့ကိုယ်တိုင်ကလူလူလာလာနဲ့ကန့်ကွက်ခဲ့တာတွေရှိတယ်။ဘာဖြစ်လို့လဲ?အစ္စလာမ်ကတရားမျှတမှုဘာသာတူတာမတူတာနော်အယူဝါဒတူတာမတူတာဒီလိုခွဲခြားဆက်ဆံတာမရှိဘူးမွတ်စလင်ရောမွတ်စလင်မဟုတ်တဲ့လူရောလွတ်လပ်စွာကိုယ်ွယ်ယုံကြည်ခွင့်ပေးပြီးတော့လွတ်လပ်စွာတရားမျှမျှတတပြည်သူတယောက်ရတဲ့ရတတ်တဲ့အခွင့်အရေးတွေကိုရအောင်လို့ဖြည့်ဆည်းပေးလို့ဒီလိုလိုလိုလားလားနဲ့မွတ်စလင်အုပ်ချုပ်ရေးကိုတောက်ဆိုကြတဲ့သမိုင်းအထောက်အထားတွေအများကြီးရှိခဲ့တဲ့ထဲကဒါတစ်ချက်နှစ်ချက်တင်ပြတာဖြစ်ပါဘာသာယူဝါဒနဲ့ပတ်သက်ပြီးတော့တချို့ကဟိုဘက်ဒီဘက်အရေးကြုံအယောင်ဆောင်လောက်တာတွေလည်းရှိတယ်သူအခြေအနေရောက်เนาะအဲ့ဒီလိုလူမျိုးတွေကိုတော့မှတမန်တော်မြတ်မုဟမ္မဒ်မုစတဖာဆလ္လာလောလိဆန်တခင်ကသူကတော့အရေးကြုံပဲเนาะငါတို့ဘာသာတရားထဲမှာအတီးယုံကြည်တဲ့လူမဟုတ်ဘူးဆိုပြီးတော့အရေးကြုံအယောင်ဆောင်ဆိုပြီးတော့တတ်လိုက်တာမျိုးဘယ်တော့မှမလုပ်ခဲ့ဘူးလေ။နော်သူ့အယူနဲ့သူရှိပါသေးပြီးတော့လွတ်ထားလိုက်တယ်။နော်ဘာသာတရားနဲ့ပတ်သက်လာရင်အဲ့လောက်အထိကိုလွတ်လပ်ခွင့်နေပေးခဲ့တာရှိတယ်။ Now right to freedom of association ဆိုတာအသင်းအပင်ဖွဲ့စည်းခွင့်။အကျွန်တော်များကုရ်အန်အတိအလင်းကိုအခွင့်ရေးပေးထားတယ်။စူရာ3အာယတ်104ထဲမှာအသင်တို့အထက်ထဲမှာအုပ်စုတစုရှိရမယ်။အဲ့ဒီအုပ်စုသည်ကောင်းတာကိုဖိတ်ခေါ်ပြီးတော့မကောင်းတာကိုတားရမယ်တဲ့เนาะအဲ့ဒီလိုကောင်းတာကိုဖိတ်ခေါ်ပြီးတော့မကောင်းတာကိုတားမယ်ဆိုရင်တဲ့အင်မတန်မှချမ်းမြေ့စရာပီတိဒုက္ခတွေကိုရလာမယ်လက်တွေ့မှာလည်းလူမှုပတ်ဝန်းကျင်မှာကောင်းတာတွေပဲပြန့်ပွားနေမယ်မကောင်းတာတွေเนาะခံတားနိုင်မှာဆိုရင်ဒီလူပေါ်ကနေခြင်းစရာလူပေါ်ကြီးမဟုတ်ဘူးလားเนาะကောင်းမှုကနည်းနေမယ်မကောင်းမှုကပဲများနေမယ်ဆိုရင်ဒီပတ်ဝန်းကျင်ကเนาะသာယာချမ်းမြေ့တဲ့လူပေါ်ပတ်ဝန်းကျင်မဖြစ်နိုင်ဘူးဒါကြောင့်မလို့အသိအပင်ဖွဲ့ပြီးကောင်းတာကိုဖိတ်ခေါ်မကောင်းတာကိုတားเนาะဒီလိုလုတ်ပိုင်ခွင့်လွတ်လပ်ပေးထားတယ်ဒါပေမဲ့ဖိတနာ
မကောင်းတာပြတ်ပေါအောင်တော့လောက်ခွင့်ရှိလားမရှိဘူးကောလာဟလာတော့လောက်ခွင့်မရှိဘူးဆိုပြီးတော့စောစောပိုင်းကတင်ပြထားခဲ့ပြီးသားလည်းရှိတယ်နော်လူခွင့်နဲ့ပတ်သက်လာရင်အသင်ပင်ထူထောင်ခွင့်လည်းရှိတယ်မဖြစ်လေလူရလို့ဖြစ်လာရင်လူကတယောက်တည်းနေလို့ရတာမဟုတ်ဘူးလူဆိုတာအပေါင်းအသင်းနဲ့နေရတယ်နော် social enemy ဖြစ်တဲ့အခါကျတော့လူမှုပတ်ဝန်းကျင်ကောင်းကျိုးအတွက်ပူးပေါင်းဆောင်ရွက်ဖို့ဘာလို့လဲသင်ပင်လို့လေအဲ့ဒီအသင်ပင်ဒီလောကကောင်းကျိုးဆောင်ရွက်ရမယ်လောကကိုထိခိုက်မဲ့ကိစ္စမှန်သမျှကိုဟန်တာကာကွယ်ရမယ်နော်ဒီနေ့ခေပြောမယ်ဆိုလို့ချင်းမွေးစေဝါသုံးဆွဲတဲ့လူတွေရောက်ဝင်တဲ့လူတွေကိုသတင်းပေးဆိုတာဗာလဲဟုတ်တယ်မလားတဆိုင်ရအရေးယူမယ်ဆိုတာဒါပဲလူမှုပတ်ဝန်းကျင်ယူထိခိုက်စေမဲ့ကိစ္စမျိုးမှာလူတဦးချင်းရောဖွဲ့စည်းလိုက်တော့ပူပေါင်းပါဝင်ဆောင်ရွက်ရမယ်အဲ့လိုဆောင်ရွက်ပိုင်ခွင့်ရှရီယတ်ကနော်လူလူလာလာပေးထားတယ်ဆိုတာကိုစူရာ3အာယတ်104ထဲမှာဆိုထားတယ် Now right to freedom of movement လလဆာပြောင်းရွှေ့သွားလာခွင့်နေထိုင်ပိုင်ခွင့်လူတိုင်းလူတိုင်းမှာရှိရမယ်เนาะอิสลามအုပ်ချုပ်တဲ့အချိန်မှာอิสลามအုပ်ချုပ်ရေးဝင်လာပြီဒါတပိုင်းထဲမှာရှိတယ်ဟာမွတ်ဆင်အုပ်ချုပ်ရေးအောက်မှာတော့ကျွန်တော်တို့မနေချင်ပါဘူးเนาะကျွန်တော်တို့အရက်တစ်ပါးကိုပြောင်းသွားတော့မယ်ဆိုတော့မွတ်ဆလင်အုပ်ချုပ်တဲ့လူကလုံခြုံရေးဝန်ထမ်းနေပါလိမ့်ညာနေနဲ့အဆောက်အကျက်တွေနဲ့သူဘယ်နေရာအထိသွားခြင်းလဲသွားကျင်တဲ့နေဆက်အထိမစင်အုတ်ချုပ်တဲ့နေမြေအစုပ်အထိလိုက်ပြီးတော့ပို့ပေးရရန်လည်းမလုပ်ရအောင်ထိခိုက်အောင်လည်းမလုပ်ရအောင်အခကျွင်းငွေလည်းမယူပါเนาะမစင်စစ်တီတော်တွေရပဲထမ်းစရာပြုစရာရှိရင်လည်းကူထမ်းပြီးတော့เนาะလိုက်ပို့ပေးရဒါမစင်လွတ်လပ်စွာဒီမှာမနေခြင်းဘူးနေခြင်းလည်းလွတ်လပ်စွာနေခြင်းနဲ့သွားပိုင်ခွင့်ရှိတယ်ဒါအစံတမိုင်းမှဆိုလို့ရှိရင်အဲ့လိုမျိုးတွေကအများကြီးပဲနေမယ်ဆိုရင်နေเนาะခြေစရာဆိုတာအင်မတန်မှနဲတဲ့အခွန်เนาะပမာဏနဲတဲ့အခွန်လေးပေးရပေးပြီးတော့နေခဲ့ပြီဆိုလို့ရှိရင်လည်းမွတ်စလင်ကသူ့နိုင်ငံထဲမှာနေနေတဲ့အစ္စလာမ်ဘာသာဝင်မဟုတ်တဲ့ဘာသာအယူမတူတဲ့လူတွေရဲ့အသက်အိုးအိမ်စီစဉ်ကိုလုံးဝအကာအကွယ်ပေးရเนาะအဲ့ဒီလူတွေရဲ့ရန်သူတွေကသူတို့လာတိုက်လို့ရှိရင်သူတို့တွေထွက်တိုက်เสียမလို့ကျေးဇူးရယူထားတဲ့မွတ်စလင်နိုင်ငံကစစ်တီတော်တွေရပဲသူတို့ရဲ့အသက်သွေးပြီးအကြခံပြီးတော့သူ့နိုင်ငံမှာနင်းနေတဲ့ဘာသာအယူမတူတဲ့ပြည်သူပြည်သားတွေရဲ့အသက်အိုးအိမ်စီးစင်ကိုကာကွယ်ပေးရနော်မွတ်စလင်အုပ်ချုပ်ရေးအောက်မှာဆက်မနေကျင်တော့ပါဘူးဆိုရင်လည်းသူတို့သွားကျင်တဲ့နေရာကိုစကန်ဆုံးထိလိုက်ပို့ပေးရမယ်လုံခြုံရေးတာဝန်ယူရမယ်အသက်အိုးရင်စီးတဲ့တာဝန်ယူရနော်လမ်းမဖြတ်ပြီးတော့အေးဘလောက်ပေးမပေးရင်တော့မင်းတို့မပို့နိုင်ဘူးဆိုပြီးအဲ့လိုလှုပ်လို့လည်းမရဘူးလှုပ်လည်းမလှုပ်ရဘူးမဖြစ်လေအုတ်ချုပ်တဲ့ဘရင်ကဒီ right ကိုအင်မတန်မှတလီတစားတန်ဖိုးထားတဲ့အတွက်ဖြစ်တယ် right to equality ဓာတုညီမြတာတုညီမြမှုနော်မဖြစ်လေကုရ်အန်ကရှင်းရှင်းလေးပြောထားတယ်ဆူရာ4အာယတ်တက်မှာနော်အိုလူသားတို့တဲ့အသင်တို့ဖန်ဆင်းတဲ့အရှင်သခင်ဘယ်ကနေဖန်ဆင်းတာလဲတခုပြီးတော့เนาะဝိညာဉ်ကနေပြီးတော့ဖန်ဆင်းတဲ့ဒီအရှင်နဲ့ပတ်သက်ပြီးတော့တာဝန်ကြီးကြားအဲ့ဒီတခုပြီးတော့ဝိညာဉ်ကနေပြီးတော့မှယောက်ျားမိန်းမလူသားမျိုးနဲ့ဘောင်းဆောင်ကိုငါအလားရှင်ဖြစ်စေတော်မူတာဖြစ်တယ်တဲ့အသင်တို့အတွင်းမှာအကောင်းဆုံးလူကတော့လူလူချင်းအပေါ်မှာတာဝန်ကြီးတဲ့လူကောင်းကျိုးဆောင်တဲ့လူပဲဖြစ်တယ်။ငါအလားရှင်ကစောက်ပြီးတော့အများအားအတင်တို့စောက်ကြည့်နေတာနော်။ဘာကိုစောက်ကြည့်နေတာ။လူနဲ့လူချင်းအပေါ်မှာတော့မှနော်။ဓာတုညီမြမှုရှိလားမရှိလား။ဘာသာအယူဝါဒဟိုလိုက်ပြီးတော့နော်။အသာပေးပြီးတော့ဒီလိုဆုံးဖြတ်လာဒီလိုဆုံးဖြတ်လို့မရဘူး။နော်။ဒါကြောင့်မလို့တခါမှအင်မတန်မှကုန်သေးရှိအတိုင်းဝါရအမျိုးသမီးတယောက်ကခိုးမှုကျွလွန်တယ်အစ္စလာမခိုးမှုကျွလွန်တယ်ဆိုရင်ထိုက်တန်တဲ့အပြစ်ပေးရအဲ့တော့ကုန်သေးရှိအမျိုးသမီးဖြစ်နေတဲ့အခါကျတော့နော်ဂျာလူတွေကဝယ်ပြီးတော့အတနာခံအောင်ရာဒုဆူလလာဒီအမျိုးသမီးကအင်မတန်မှကုန်သေးရှိတဲ့အမျိုးသမီးပါသူ့ကိုခိုးမှုနဲ့အပြစ်ပေးမယ်ဆိုလို့ရှိရင်သူ့ရဲ့တိတ်ခါပိုင်း
အမတမထိခိုက်ပါလိမ့်မယ်လို့ဒါလျှောက်တဲ့အခါမှာတမန်တော်မြတ်ကြီးကအေးငါသမီးဖာတီမာခိုးမှုကျူးလွန်ရင်လေခိုးမှုနဲ့ထိုက်တန်တဲ့အပြစ်ငါပေးမှာပဲတဲ့ငါသမီးဆိုရင်လည်းပေးမှာပဲနော်လူကုန်တယ်မလို့ချမ်းသာတယ်လူမလို့နော်မျက်နှာလိုက်ပြီးတော့မျက်နှာကြီးကဟင်ဘတ်ပါငါတမန်တော်မလုပ်နိုင်ဘူးတဲ့ဒါပါလေ right to equality နော်